Ghost Story World Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာထုတ်လင်းတင်ဆက်ပေးချင်တာကတော့စာရေးသူပညာရှင်ပါရေးသားထားတဲ့နန်းတာမြိုင်အလွမ်းဆိုတဲ့စိတ်ဝင်စားပွဲအပိုင်း၃ကိုဆက်လက်ထုတ်လင်းတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစားလိုက်တော့မယ်။ကျမတို့ခိုင်ပါရှင်။ညအချိန်ဖြစ်တဲ့အတွက်စကားလေးကြဲကြဲမပြောဝင်နာမည်လည်းမခေါ်ဝင်ပြီးမရှိမနာမှာပဲအပေါ်မှာစကားပြောတယ်လို့ကြားလာရတယ်။သူ့အောက်ကိုကြားသွားပြီနဲ့တူတယ်။ဒီပွားကြရင်တော့အသက်ရှင်မှုကြောင့်မရှိလာဘူးသူ့ကိုဘသူတွန့်ချလိုက်တာလေငါတို့နှစ်ယောက်ရောက်လာတော့ဒီနေရာကနေအမောင်ရီထေးကိုရစ်ခင်းနေဝင်သွားတဲ့လူတစ်ယောက်ကိုမင်းမမြင်လိုက်ဘူးလားမြင်လိုက်တယ်လေနေမောင်ကိုတက်လိုက်တာသူပဲဖြစ်မှာပေါ့ဒီချိန်မျိုးတော့ရဲမှာဘသူမှမရှိတာဘသူများလည်းမသိဘူးမဟုတ်ကမှလွယ်ရောဟိုတလုံးကမြပြစ်တဲ့လူတွေများတိတ်တိတ်လိုက်လာပြီးတော့လှုပ်ကြံကြတာမသိဘူးနော်ခဏကြာတော့စကားတန်တွေရက်သွားတယ်အရိခါကြမှာအပေါ်မှာရောက်နေတဲ့သူတွေမှာစော်တီနဲ့ငမဲအောင်လို့မှတည်တဲ့အတွက်အတန်ပေးလိုက်တယ်။စော်တီတို့လာရေးငါဒီမှာကွာ။ဘာတို့လဲနီးမောင်လား။အေးဟုတ်တယ်။မင်းဘလို့ဖြစ်နေရလဲဘယ်နေရာမှာလဲ။အပေါ်မှာကျိုးတစ်ချောင်းသာချပေးလိုက်ရေးငါဒီရောက်မှရှိနေသေးတယ်။မရှိမနာမှာပဲအပေါ်မှာကျိုးတစ်ချောင်းကျလာတဲ့အတွက်ဖန်ဆွဲယူပြီးကြောင်ရည်ရန်ကိုခြေနဲ့ကန်အပေါ်တက်ရတယ်။အပေါ်ရောက်ခံပြီးတော့နှစ်ယောက်သားဝိုင်းဆွဲတင်နေ။တော်မာသေးရဲ့နီးမောင်ရာငါတို့ကမင်းသိပြီလို့ထင်နေကြတာဘလို့ဖြစ်တာလဲမင်းတို့လူတယောက်ကကြောက်ထဲတွန့်ချလိုက်တာလားဘယ်ကလူတယောက်လဲဆဆွားငါတို့ရောက်လာတော့ဒီနေရာလူတယောက်ထွက်သွားတာတွေ့လိုက်တယ်လေမင်းတို့လှုပ်ကြတာအဲ့လူမဟုတ်ဘူးလားမင်းတို့လာတော့ဒီနေရာမှာလူတယောက်တွေ့လိုက်ရတယ်ဆိုတော့အဲ့ဒီလူကငါ့ကိုလှုပ်ကြတဲ့သူတော့မဟုတ်နိုင်ဘူးငါ့အသက်ကိုကယ်ခဲ့တဲ့လူပဲဖြစ်ရမယ်ဒါဖြင့်ကြောက်ထဲကျသွားတဲ့အတန်ကြီးဟာဝက်ဝင်ကြီးကျသွားတဲ့တန်ပေါ်ဟုတ်လားဟုတ်တယ်ဒါလောက်ကြီးတဲ့ဝက်ဝင်ကြီးတကောင်ကိုတနက်နဲ့မပြစ်ဖ ೇನೆ ဒီလူကဘလို့များတက်လိုက်တာလေတနက်မပါလေအစေလူများနဲ့ပြစ်တာဖြစ်မှာပေါ့ကွာငါတို့ခုကြောက်တဲ့စင်ကြီးမကောင်းဘူးလားဒီလိုချိန်မျိုးမှာကြောက်တဲ့မစဲတဲ့မူအစာရှာထွက်လာတဲ့တောကောင်ကြီးတွေနဲ့တွေ့နိုင်နေငါလေးနဲ့များဘူးလဲကြာသွားတာဆိုတော့မနက်လင်းတော့မှပဲစင်ကြီးကြတာကောင်းလိမ့်မယ်အဲလိုပြောင်းဆိုတိုင်မြင်ပြီးအရီနီညာဖို့တော့တင့်တော်တဲ့နေရာမှာစကန်ချကြလေတော့တယ်နောက်တနေ့မနက်လင်းတဲ့အခါသုံးယောက်သားတောင်ကြားအတွင်းကိုစင်ကြီးတွေအရီကကြောက်စွန်းတွေကြားထဲမှာတည်ဆုံနေတဲ့ဝန်းဝန်းကြီးကိုတွေ့ရတယ်နေတဲ့ကောင်ကြီးမဟုတ်ဘူးဒလောင်ကြီးတဲ့ကောင်မျိုးမင်းတယောက်တည်းမပြောနဲ့ငါတို့၃ယောက်ဝိုင်းတိုက်ရင်တော့မနိုင်တော့ဘူးဘာပဲဖြစ်ဖြစ်ကွာဒလောင်ကြီးတဲ့ဝက်ဝင်ကြီးရလိုက်ရတော့ဟန်ကြတာပဲဝက်ဝင်တရင်နဲ့တဲကြီးကိုရောင်းလိုက်ရင်တော့ငါတို့ငွေတွေအများကြီးရမှာပဲကွာတထက်ညဟိုလူဝက်ဝင်ကြီးကိုဘယ်ပုံဘယ်နည်းတက်လိုက်တယ်ဆိုတာကြည့်ပါဦးအဲလိုပြောပြီးတော့တေဆုံးနေတဲ့တောဝက်ဝင်ကြီးအနည်းကိုကတ်ပြီးတော့ခြေကြတော့လေခါကျိုးနေတဲ့တရားသားတွေ့ရပြီတခြားတရားတန်ဆက်မရှိတော့ဘူးခါကျိုးတဲ့တရားမှာကြောက်တုံးမပြုတ်ကြတဲ့တန်ရာဖြစ်မယ်လို့ထင်ကြတယ်။အဲဒီနောက်မှာတော့ဝက်ဝင်ကြီးကိုဖျက်ကြတယ်။အဓိကတရေချက်ကိုမပေါမပြေးအောင်ခရုဆိုင်ပြီးတော့ခွာယူတယ်။ပြီးတော့မှအဖိုးတန်လာတဲ့ဝက်ဝင်သေးကြီးကိုထုတ်ယူတယ်။အသားရီတို့လိုအပ်တဲ့လောက်သေးယူသွားကြရန်လှိဖြန့်နေကြစေသူတို့ရှိနေတဲ့ကြောက်တွင်ကိုလူတယောက်ဆင်လာတယ်။ဘသူလဲ။ငါပြောတဲ့ဒီပကဆိုတာသူပဲလေ။ဘသူလဲမှတ်တယ်ညီမမလား။မင်းတို့ဖန်ထားတဲ့ဝက်ဝင်ကြီးကအတော်ကြီးပါလား။ငါ့အတွက်လည်းနည်းနည်းပေးခဲ့ပါလား။ပြရမှာပေါ့ကွာမင်းလေတုန်းကငါ့ကိုတောကျွဲပေါင်တစ်ပတ်ပေးခဲ့တာပဲငါ့လေမှလည်းမင်းလိုချင်တဲ့လောက်သာယူသွားပါဝက်ဝင်ပေါင်တစ်ချောင်းလောက်ရရင်တော်ပါပြီကွာအဲလိုပြောတဲ့အတွက်ညီမောင်ကထွေထွေထူထူစဉ်းစားနေတော့ပဲဒီပကကိုဝက်ဝင်ပေါင်တစ်ပတ်ကိုလှိဖြတ်ပြီးတော့ပေးလိုက်တယ်ကျေးဇူးတင်ပါတယ်ကွာအဲလိုပြောဆိုကသူရဲရဲနဲ့ဝက်ဝင်ပေါင်တစ်ချောင်းကိုထမ်းဒီပကချောင်းကပားပေါ့ကိုစဉ်းတက်လာရင်လမ်းအတိုင်းပြန်တတ်သွားတယ်အဲဒီခါကျမှစောထင်းနဲ့ငမဲအောင်လို့ကတန်တော်နဲ့ပြောတယ်တခါမင်းကိုတော်ကျဲတကောင်ဖမ်းပေးလိုက်တယ်ဆိုတာသူပဲလားဟုတ်တယ်လေဒါလို့ဆိုရင်တော့အံ့ဩစရာမရှိတော့ဘူးကွာဘာဖြစ်လို့လဲညကဒီဝက်ဝင်ကိုတတ်သွားတာလေသူပဲကွာဟင်ဘလို့ကြောင့်လဲညကမင်းဒုက္ခရောက်နေတော့အပေါ်ကအတန်ကြီးကြားလိုက်ပြီးဝက်ဝင်ကြီးချောက်ထဲပြုတ်ကျသွားတာသူ့လက်ချက်ပဲဖြစ်မှာပေါ့ဘာလို့လဲဆိုတော့ငါတို့နှစ်ယောက်ဒီနေရာရောက်လာတော့အမောင်ကြီးထဲကလူတစ်ယောက်ဝင်သွားတာတခြားလူမဟုတ်ဘူးသူပဲကွာငါသေးသေးစကြာမှတ်မိလိုက်တယ်အဲလိုပြောကြလေရာနီမောင်မှာအံ့ဩမဆုံးအောင်ရှင်နေတယ်။ဒီပကဆိုတာဘသူလဲ။အဲလိုဆိုတော့မိကုံတွေကလေသူ့ရဲ့အတွေ့အကြုံမှာပဲ့တင်ထားရရှင်နေတယ်။ဒီနေ့မှာတော့ဂူပါရွာအတွင်းကိုလူတချို့ရောက်လာတယ်။၎င်းတို့ကဝင်တင်ကားတွေနဲ့ပစ္စည်းတွေကိုတင်ဆောင်လာတာ။လူဆယ်ယောက်ခန့်ရှိပြီးအဲ့ဒီဖွဲ့ကိုဦးဆောင်လာတဲ့သူမှာစံကောင်ရွာမှာတက္ကမင်းဖြစ်တယ်။တက္ကရုပ်ဖွဲ့ရ9ယောက်၊ကျန်တဲ့9ယောက်ကနေကြဘက်မှလာတဲ့သူ။ငါရောက်စလုံးကကလားလူမျိုးတွေဖြစ်ပြီးခေါင်းဆောင်လုပ်တဲ့သူမှာနရတန်ဆိုတဲ့သူသူဟာအိန္ဒိယနိုင်ငံကလကတ္တာမြို့မှာကုမ္ပဏီတစ်ခုထူထောင်ထားတဲ့ Every Company မှာရှင်းရောင်းရတနာပစ္စည်းတွေရှာဖွေရောင်းဝယ်တဲ့ကုမ္ပဏီ
သူရဲ့ကုမ္ပဏီမှာတပည့်လက်သားများစွာရှိပြီးနေရာအနှံ့ပြားမှာရှိတဲ့ရှင်းရောင်းယရနာတွေကိုတူဖို့ရှာဖွေရနေတဖြည်းဖြည်းနဲ့ကြီးပွားချမ်းသာလာတဲ့သူအခုတစ်ခါရောက်လာခြင်းမှာလေစစ်တမ်းမှထွက်ပြီးတဲ့နောက်မြန်မာနိုင်ငံကိုဥစွာရောက်လာတဲ့ခေါင်းလေးဖြစ်တယ်။နရတန်မှာစံကောင်ရွာမှတက်ကနဲ့အဆက်အသွယ်ရှိတဲ့သူတက်ကမှာနေသားဘက်မှအိန္ဒိယဘက်ကိုကူပစ္စည်းတွေတွားရောက်ရောင်းချရာကနေနရတန်တို့နဲ့တည်ကျွမ်းခဲ့ခြင်းဖြစ်ပြီးတယ်။အဲဒါကြောင့်မြန်မာနိုင်ငံမြောက်ဖျားဒေသကိုလာရောက်ဖို့အတွက်ကိစ္စပေါ်လာတဲ့အခါမှာတက်ကရှိတဲ့စံကောင်ရွာကိုအရင်ဝင်ရောက်လာကြတာဖြစ်ပြီးတယ်။ဟာဆရာကြီးတို့ပါလားဘလို့ကနေဘလို့ရောက်လာကြတာလဲ။အကြောင်းကိစ္စရှိလို့မင်းစီလာရတာပေါ့ကွာ။ပြောပါဆရာကြီးကျွန်တော်တို့ဘာတွေအကူအညီပေးရမလဲ။ငါဒီနေ့တဝိုက်မှာရှိတဲ့နေရာတစ်ခုကိုရှာခြင်းနဲ့အဲ့ဒါမင်းလိုက်ပြီးတော့အကူအညီပေးရမယ်။မင်းတို့လည်းအကျိုးမြတ်ရစီရမှာပေါ့။နရတန်ကသူ့မှာအစံအသံပါလာတဲ့မြေပုံချာတစ်ခုကိုထုတ်ပြတယ်။အတိအကျနာမည်နဲ့နေရာတွေတော့မြင်ရသေးတယ်။အထက်ကအဒုံလောင်းတောင်ကြီးကိုရေးပြထားပြီးစိန်ခူဝမ်မြေဝမ်နဲ့အဲဒီကနေခွဲထွက်သွားတဲ့မြေချောင်းတွေကိုလည်းရေးပြထားတယ်။မြေပုံပေါ်မှာမှင်နဲ့ဝိုင်းပြထားတဲ့နေရာကတော့ဂူပါရွာနဲ့မန်စီရွာနှစ်ရွာကြားမှာရှိတဲ့အဒုံလောင်းတောင်ကြီးနေရာမှဖြစ်ပြီးတယ်။ငါအဲဒီနေရာကိုသွားခြင်းနဲ့မင်းလိုက်ခဲ့ပြီးတော့အကူအညီပေးပါ။ရပါတယ်ဆရာကြီးလိုက်ပေးပါမယ်။ဒါတဲ့အဲဒီနေရာဘားထွက်သွားမှလေ။နောက်တော့ပြောပြပါမယ်။ငါ့ကိုရအောင်သာလိုက်ပို့ပေးပါ။ကျွန်တော်ကအဲဒီနယ်ဘက်ကိုတိတ်ပြီးတော့မကြွန့်ကျင်ဘူး။ဆရာကြီးသွားစင်တဲ့နေရာဘက်မှာဂူပါရွာရှိတယ်။ဂူပါရွာမှာကျွန်တော်နဲ့ခင်မင်းနေနေတဲ့မိတ်ဆွေတို့ရှိတယ်။သူတို့စီဝင်ပြီးခရီးတစ်ထောင်လာပြီးမှသတင်းစုံစမ်းကြည့်ကြရင်ပို့ပြီးတော့ပြည့်ပြည့်စုံစုံသိရနိုင်တယ်။မင်းကောင်းတယ်လို့သာစီစဉ်ပေးပါကွာ။တကယ်လို့ငါ့အကြံစီအောင်မြင်ခဲ့ရင်မင်းအတွက်လည်းအကျိုးစီးစီရပါမယ်။ရပါတယ်ဆရာကြီး။ကျွန်တော်နေဘက်မှာရောက်လာတော့ကျွန်တော်ကပြန်ပြီးတော့အကူအညီပေးရမှာပေါ့။ကျွန်တော်တို့ဂူပါရွာကိုသွားကြမယ်လေ။အဲလိုအစီအစဉ်ဆွဲပြီးတက္ကဦးဆောင်ကဂူပါရွာကိုရောက်ခဲ့ကြလေတော့တယ်။အဲ့ဒီရွာကိုရောက်တဲ့အခါသူနဲ့ခင်မနေတဲ့တထေးစာဒေးစီကိုတွားကြတယ်။ညာချင်ရောက်တဲ့အခါမှာမိဘုံကြီးပေးမှဝိုင်းဖွဲ့ပြီးနရတန်တို့ယူလာတဲ့အရက်တွေကိုတောင်းရင်းနဲ့စကားပြောကြတယ်။ကျုပ်မိဘုံထဲမှာပါတဲ့နေရာတစ်ခုကိုတွားခြင်းနဲ့ခမည်းအကူညီပေးပါ။ဒီနေရာကအဂျုံလောင်းတောင်ကြီးမှာရှိတဲ့နေရာတစ်ခုပဲ။အလုံးကိုအန်ဒီများတဲ့နေရာတစ်ခု။ဘလူးအန်ဒီမျိုးတွေလေကျုပ်တို့လည်းမသိဘူး။ဒါပေမဲ့တွားတဲ့သူတိုင်းတော့တေချတာများတယ်။ခမရတို့ကဒီလောက်အန်ဒီအများတဲ့နေရာစီကိုဘာလို့သွားကြမှာလဲအမှန်တိုင်းပြောရမယ်ဆိုရင်ကျုပ်ကအင်္ဂလိပ်စစ်တပ်မှာတာဝန်ထမ်းဆောင်ခဲ့ပူတဲ့စစ်သားတယောက်ဒီနေရာတွေကိုလည်းရောက်ခဲ့ပူတယ်ဂျပန်တွေကိုတိုက်ထုတ်တဲ့ကာလတုန်းကဒီနေရာတဝိုက်မှာကျုပ်တို့နဲ့တပ်ဆိုင်တဲ့ပစ္စည်းတွေစံနေခဲ့တယ်ဘလို့ပစ္စည်းတွေလဲတံပိုးရှိတဲ့ပစ္စည်းတွေပဲအခုရောက်လာတာအဲ့ဒီပစ္စည်းတွေကိုရှာဖို့တကယ်လို့ပြန်တွေ့မယ်ဆိုရင်ခမရတို့ကိုလည်းထိုက်တန်တယ်လို့တော့ပြီးပါမယ်သွားမယ်ဆိုရင်တော့ဒီမှာလမ်းသိတဲ့သူတွေထည့်ပေးလိုက်ပါမယ်ဒါပေမဲ့ဘသူမှလိုက်ချင်ကြမှာတော့မဟုတ်ဘူး။ဘာကြောင့်လဲ။ကျုပ်ပြောသလိုပေါ့။ဒီနေရာကသွားတဲ့သူတိုင်းတေးကြတာဆိုတော့ဘသူမှမသွားဝင်ဘူး။ခမရတို့လည်းမသွားရင်ပို့ပြီးတော့ကောင်းလိမ့်မယ်။အခုလို့တတိပေးတာကျေးဇူးတင်ပါတယ်။ဒါပေမဲ့စိတ်ပူစရာမရှိပါဘူး။ကျုပ်တို့မှတနတ်တွေလည်းပါတယ်။လက်ပြပုံနဲ့မိုင်းထုတ်တွေလည်းပါလာပါတယ်။ဘလူးအန်ဒီအမျိုးမှကြောက်စရာမလိုဘူး။အရင်နောက်မှာတော့စကားဝိုင်းတိမ်ပြီးရနောက်အိယာဝင်ရန်ပြင်ကြတယ်။ညနေပိုင်းကိုရောက်တဲ့အခါအဝင်းမဲကြီးကောင်းမွန်မှခြုံထားတဲ့လူတယောက်ရွာပြားဘက်ကိုခတ်တုတ်တုတ်သွားလေတယ်။သူဟာရွာပြားဘက်မှနေတဲ့ဒေါ်မင်းစာရုံနေအိမ်ရှိကိုရောက်တဲ့အခါရက်လိုက်တယ်။အဲရီကအိမ်အတွင်းကနေအဝင်းခြုံထားတဲ့လူတယောက်ထွက်လာပြီးတော့မေးတယ်။ဘာတူလဲ။ဘာကိစ္စလဲ။ငါနာမည်မဟုတ်ရာ။ဒေါ်မင်းစာနဲ့တွေ့ရအောင်လာတာကိစ္စအရေးကြီးတယ်။အဲလိုပြောတော့မှခြေတကားကိုဖွင့်ပေးလိုက်တယ်။ဒေါ်မင်းစာကဖျားကန်အတွင်းမှာညီသက်စွာနဲ့ထိုင်နေတာ။အခန်းထဲမှာစီမီကတ်တွေထွန်းထားတဲ့အတွက်အလင်းရောင်တချို့ရှိနေတယ်။အဝတ်နဲ့ခြုံထားတဲ့သူကဥကောင်းပေါ်မှာအဝတ်ကိုဖယ်လိုက်တယ်။စာတေးပင်ဖြစ်တယ်။အချိန်မတော်ကြီးမှဘာကိစ္စရှိလို့လာတာလဲ။ကျွန်တော်တို့လျှို့ဝှက်ထားတဲ့ယန္တနာတွေကိုအန်ဒီအပြုမဲ့သူတွေရောက်နေကြပြီ။ဘသူတွေလဲ။ဒီနေရာရောက်အောင်ဘသူခေါ်လာတာလဲ။တက်ကခေါ်လာတာပါ။ဖိုးပန်းခေါက်တော့ခေါ်ခဲ့စမ်း။သူ့ရှိမှရှိတဲ့ခေါင်းလောင်းငယ်တစ်ခုကိုလုံလိုက်ရာတရက်ဖေးရောက်လာတဲ့အတွက်ဒေါ်မဲစာအဲ့လိုပြောလိုက်တယ်။အတန်ကြာတော့တရဖိနဲ့အတူလူကြီးတယောက်ပါလာတယ်။ဖိုးပန်းခါကဒေါ်မင်းစာရှိရောက်တော့ဦးကောင်းညွတ်ပြီးတော့အယူသေးပေးလိုက်တယ်။ငါတို့ယရနာတွေထားတဲ့နေရာရဲ့အခြေအနေဘယ်လိုရှိသလဲ။အခုထိတော့အနောက်ရှက်မရှိသေးပါဘူး။ဒါပေမဲ့အခုအနောက်ရှက်တွေရောက်လာကြပြီ။ဟိုနေရာမှာဘသူတာဝန်ယူပြီးတော့စောင့်နေရလဲ။ဒီဘက်ကတော့တာဝန်ပေးထားပါတယ်။အခုသူတို့မှခင်မီလက်နက်တွေပါလာတယ်ဆိုတော့ဒီဘက်တယောက်တည်းကာကွယ်နိုင်မှာမလား။ဒါလို့ဆိုရင်ကျွန်တော်တို့ကြိုတင်ပြင်ဆင်မှုတွေလုပ်ကြရပါမယ်။အဲလိုပြောဆိုကသုံးယောက်သားခေါင်းချင်းဆိုင်ပြီးတော့တိုင်ပင်ဆွေးနွေးကြလေတယ်သူတို့ပြောနေတဲ့ယရနာပစ္စည်းတွေမှာတခြားမဟုတ်ဘူးရှင်းနေပါအောင်ချင်းတော်တော်ကြာကြာကလေးက
တဝဲမြုံနေခဲ့တဲ့ရွှေငွေရတနာတွေတာဖြစ်ပြီးတယ်။ဒေါ်မင်းစာမှာတခြားမဟုတ်ဘူး။တီဘောင်းမင်းပါတော်မူတာကိုကိုရိတ်ကြုံခဲ့ရတဲ့ရှေ့မီနောင်မီတူပင်။သူတို့ကဘယားဆက်သွင်းနဲ့ရောက်လာတာလဲ။ခေါင်းဆောင်မီလာတဲ့ကလကအင်္ဂလိပ်စစ်တပ်မှလုပ်ခဲ့ဘူးတယ်လို့ပြောတယ်။ဘာပဲဖြစ်ဖြစ်ငါတို့အသက်နဲ့လဲပြီးယူလာခဲ့တဲ့ရွှေငွေရတနာတွေတော့ဘသူလက်ထဲမှာအပမခံနိုင်ဘူး။နှီးမျိုးစုံသုံးပြီးတော့ရှင်းပြရမှာ။တထက်ပွဲတော်ရကအပြစ်မရှိတဲ့လူတယောက်ကိုအကြောင်းမဲ့အသက်တည်အောင်ဘာကြောင့်တမင်လောက်တာလဲ။သူကကျွန်တော်တမီကိုသဘောကျနေတယ်။ကျွန်တော်တမီကလည်းသူ့ကိုပြန်ပြီးတော့သဘောကျနေပုံရတယ်။ဒါနဲ့ပါဆိုင်တယ်လေ။သက်ဆိုင်ပါတယ်။ကျွန်တော်တမီကနှစ်သက်သဘောကျနေရင်တနေ့ကျရင်သူကကျွန်တော်တမတ်ဖြစ်လာမှာ။တမတ်ဖြစ်မလာခင်သူ့အရေးချင်းဘယ်လောက်ရှိတယ်လဲဆိုတာစမ်းသပ်ကြည့်တဲ့သဘော။ဒါဆိုရင်လည်းပြီးတာပါပဲ။အရေးကြီးတာကအခုရောက်လာတဲ့သူတွေကိုငါတို့အကြောင်းတွေလုံးဝမသိစေဖို့အရေးကြီးတယ်။သူတို့ရင်းမိသွားရင်တစားတစားနဲ့အားလုံးတည်သွားလိမ့်မယ်။စိတ်ချပါကျွန်တော်ခရူးဆိုင်ပါမယ်အရေးကြီးရင်တော့ဖိုးပန်းခါနဲ့အဆက်အသွယ်လုပ်ပြီးတားဆီးနိုင်မှုစူးစမ်းရမယ်စာတရားကောင်းကြီးပြပြီးရင်တော့အမောင်ရိပ်တွင်းကိုပြန်ပြီးတော့ဝင်ရောက်ပြောက်ကွဲသွားလိမ့်တော့တယ်နောက်တနေ့မနက်ပိုင်းအချိန်မှာပဲအဲ့တဲ့ရီကခရီးဆိုင်ရန်ပြင်ကြတယ်တတိစာတရားတော်ဝတ္တရားရှိတဲ့အတိုင်းလမ်းကျွမ်းကျင်သူတွေကိုထည့်ပေးလိုက်တယ်၎င်းတို့လာစဉ်က10ယောက်စာတေးထည့်ပေးလိုက်တဲ့လူနယ်ပေါင်းပါက15ယောက်၎င်းတို့ဟာပြည့်စည်ထည့်ထားတဲ့အထုပ်ပိုးတွေကိုဝင်တန်လာဘော်တွေကိုတင်ပြီးတော့သွားကြတယ်။မနက်ပိုင်းအချိန်မှာဂူပရွာမှာထွက်ခဲ့ကြတဲ့၎င်းတို့အဖွဲ့မှာညနေပိုင်းအချိန်မှာတောင်ကြီးကိုရောက်သွားပြီ။အလင်းရောင်ပြောင်းပြီးတော့အမောင်ရိတ်တန်းလာတယ်။အဲဒါကြောင့်နရတန်နဲ့တက်ကတို့ဦးဆောင်တဲ့အဖွဲ့မှာအအေးတက်တွေမစားခင်စကန်းချဖို့အတွက်နေရာတစ်ခုကိုလိုက်ရှာကြရင်လည်းဂူပေါင်းတချို့ရှိတဲ့နေရာကိုရောက်သွားတယ်။အဲဒီဂူပေါင်းဝတွေအနည်းကိုရောက်တဲ့အခါတခြားသူတွေကမသိတော့လေဂူပေါင်းမှပါလာတဲ့လမ်းပြတွေမှာမျက်စိမျက်နှာပြက်နေတယ်မင်းတို့ကဘာဖြစ်နေရလဲ။ဘာတွေတိုင်မနေရလဲ။ဒီနေရာနေလို့မကောင်းမှုစရာ။တခြားမှာသွားနေကြရင်ကောင်းလိမ့်မယ်။ဒီနေရာဘာဖြစ်လို့လဲ။ဒီဂူပေါင်းဝတ္တရတခြားမဟုတ်ဘူး။ဒေတာကံရီကနေမြင်ညာပြမိစ္ဆာဂူပေါင်းတွေလို့ခေါ်ကြတဲ့နေရာ။ဘာကြောင့်ဒီနေမယ်ခေါ်တာလဲ။ဒီနားမှာစကန်းချတဲ့သူမှန်သမျှညအချိန်ရောက်ရင်ထူးထူးဆန်းဆန်းပြောက်သွားတယ်လို့ဒီနေမယ်ပေးထားတာ။ဒါနဲ့မကသေးဘူး။တချို့ဂူပေါင်းဝတ္တရနေဘက်တွေမှာသာမြင်တွေ့ရပြီးညအချိန်ရောက်ရင်တော့ပိတ်နေတတ်တယ်။ဒါကြောင့်လေဒီနာမည်မျိုးပေးထားတာဖြစ်လိမ့်မယ်။မင်းတို့ပြောတာတွေဟုတ်ချင်ပါလေဟုတ်မှာပေါ့။ဒါပေမဲ့အရင်ကတယောက်ချင်းနှစ်ယောက်ချင်းလာကြလို့အန်ရီနဲ့တွေ့တာဖြစ်မှာပေါ့။နောက်ပြီးသူတို့မှပါတဲ့လက်နက်တွေနဲ့အခုငါတို့မှပါလာတဲ့လက်နက်တွေကတူမမတူတာ။ငါတို့မှပါတဲ့တနက်တွေမိုင်းတွေကဘလို့အန်ရီဖြစ်ဖြစ်ရှင်းနိုင်နေ။နောက်ဆုံးဒီကူပေါက်တွေကဖြူပြက်လို့ရနိုင်နေ။အဲလိုပြောပြီးတော့အနီးမှပြန်ထွက်သွားလို့တယ်။အဲဒီနောက်အတန်အသင့်ကျဲတဲ့ကူပေါက်ဝတစ်ခုမှစကန်းချဖို့တဲ့အချိန်လေးကိုဝင်ကြည့်ကြတယ်။ဂူပေါင်းတစ်ခုကိုတွေးတဲ့အခါအချိန်မရှိတော့တဲ့အတွက်ဂူအတွင်းပိုင်းကိုဝင်အတန်အသင့်တွေးချောက်တဲ့နေရာမှာစကန်ချကြတယ်။လာရီကတော့ဂူပေါင်းဝါမှာပဲကြိုးချီထားကြတာ။မီးဖို့သူကဖို့အစားအသောက်စီစဉ်သူကစီစဉ်နေကြစေ။တက်ကနဲ့နရတန်တို့ကတော့လုပ်ငန်းစီစဉ်မျိုးတိုင်ပင်နေတယ်။ဆရာကြီးမြေပုံထဲမှာပါတဲ့နေရာဒီနေရာပဲလား။ဟုတ်ပါတယ်။ဂျပန်တွေနဲ့တိုက်ခိုက်ရတာဒီနေရာပါပဲ။အမှန်တော့နရတန်ကတက်ကကိုလိမ်ပြောနေခြင်းဖြစ်တယ်။၎င်းတို့တိုက်ခိုက်ခဲ့တဲ့သူတွေမှာဂျပန်နေမဟုတ်ဘဲနဲ့ဒေါ်မင်းစာတို့အဖွဲ့သားတွေဖြစ်တယ်။အဲဒီအကြောင်းကိုတော့တက်ကောက်ရောင်မှအတိမပေးဘဲနဲ့ကွယ်ဝဲထားတာ။ဒါဖြင့်ဆရာကြီးပြောတဲ့ပစ္စည်းတွေကဘယ်နေရာမှာရှားမှာလဲ။မနက်လင်းတော့မှပဲချိန်နေကြည့်ပြီးတော့ရှားမှာပဲ။အတန်ကြာတဲ့အခါအစားအသောက်တွေရကြပြီဖြစ်တဲ့အတွက်မော်မော်ပန်ပန်နဲ့စားတော့တယ်။ညပိုင်းကိုရောက်တဲ့အခါတနတ်တွေကင်ပြီးတော့ကင်းဆောင်သူအားဆောင်ကျန်တဲ့သူတွေကအိတ်ကြတယ်။ဒေတာကံတွေဖြစ်တဲ့အတွက်နေမြင်ညာပြမိစ္ဆာကူပေါင်းအကြောင်းကိုတရင်ကြားကြတော့လေမြည်တို့တော့အန်ရီရှိတယ်လေဆိုတာသူတို့တွေမသိကြပဲအတန်ကြာတော့တယောက်ကအပေါ်ပါသွားရင်အတွက်လားရီထားတဲ့နေရာကိုထထွားတယ်သူမြက်စိဟိုတော်မယုံနိုင်အောင်ဖြစ်သွားတယ်ညာဦးပိုင်းကကြိုးချိထားခဲ့တဲ့လားသုံးကောင်မှာနှစ်ကောင်သာကြံခဲ့တော့ပြီးတကောင်ကမရှိတော့ပြီးကြိုးပြတ်ပြီးတော့တနေရာများသွားလေသလားဆိုပြီးဟိုဟိုဒီဒီရှောက်ကြည့်တော့လေလုံးဝမတွေ့ရပါဘူးညာဦးပိုင်းကတော့လာသုံးကောင်စလုံးရှိနေပါတယ်။အခုတကောင်ကဘေးရောက်ရောက်သွားပြီလေ။အဲလိုတွေးပြီးတော့အတွင်ပိုင်းကိုဝင်ကြည့်တယ်။မီးရောင်နဲ့ဝေးတဲ့အတွက်ဂူအတွင်ပိုင်းမှာမှောင်နေတာ။အတွင်ဘက်မှာဂူပါအတော်ကျဲပြန့်ပြီးနေရမှာမြောင်များလားစွာသောဂူပါဝါတွေကိုတွေ့ရတယ်။အဲဒီဂူပါဝါတွေမှာလည်းတိတ်တိတ်လေးမဟုတ်ဘူး။လားတကောင်မပြောနဲ့။စင်တကောင်တော့ဝင်နိုင်လောက်အောင်လို့ကျဲဝင်းတဲ့ဂူပေါက်တွေဖြစ်ကြတယ်။ဂူပေါင်းတစ်ခုခုတည်းကိုလားဝင်ပြေးသွားတဲ့ထင်တော်လေမြေတိဂူပါဝါတွေတို့ဝင်ပြေးသွားသည်ကိုတော့မသိကြပါဘူး။ဒါကြောင့်နောက်နေ့အလင်းရောက်တော့မှလိုက်လံရှာဖွေမယ်လို့စိတ်ကူးပြီးပြန်လှည့်ရင်ပြန်လိုက်တယ်။အဲဒီခိုင်မှာပဲသူရနေတဲ့ဂူပေါင်းဝါတွေကနေရေပဝဲတကောင်ရဲ့လက်တံနဲ့ပုံတံတူတဲ့မဲမဲတံလက်တံကြီးတစ်ခု
မွေးတကောင်ကဲသို့ရှော့ကနေထွက်လာပြီးနောက်ချက်ချင်းဤကိုရောက်လာတယ်။ကြောက်သားပေါ်မှာရှော့ထွက်လာသည်မှာညင်သာလွန်လာတဲ့အတွက်တချက်လေးမှအတန်မကြားလိုက်ပြီးအနားရောက်လာတော့မှအဲရီသူဟာသူ့ဘေးကိုရောက်နေတဲ့မဲမဲတရံစီကိုငုံကြည့်တယ်။အယောင်ကအနက်ယောင်ဖြစ်ပြီးမွေးတကောင်ကဲသို့လူလွန်လှောက်ရှာနေတာ။အဲရီခါကြမှာကြောက်လန့်တကြနဲ့အဲရီနေရာကနေထွက်ပြေးရန်ကြိုးစားတော့လည်းမရတော့ဘူး။အဲရီလက်တန်ကြီးကသူ့ရဲ့ခြေထောက်ကိုဆွဲပတ်လိုက်ရာမြေပြင်ပေါ်ကိုဘိုင်းနဲ့လဲကျသွားတယ်။အာကနဲ့အော်ရဲတောင်ကြားလိုက်တဲ့အတွက်မိဘုံနာမှာကြံကြဲတဲ့နေရာကဘာဖြစ်တာလဲလို့လှမ်းမေးတော့လေဘာသာမှမကြားရတော့ဘူး။ဒါကြောင့်တနက်ကိုယူပြီးအတန်ကြားရဘက်ကိုတွားကြည့်တဲ့အချိန်အဲရီနေရာမှာသူတို့ရောက်တော့ဘာမှမတွေ့ရတော့ဘူး။လမ်းနေမိအောင်နဲ့ဟိုးဒီဒီချိုးကြည့်တဲ့အခါမြေပေါ်မှာဆွဲယူထားတဲ့ဆွတ်ကြောင်းကြီးတစ်ခုကတွေ့ရတယ်။အဲရီခါကြမှာကြောက်ကြောက်လန့်လန့်နဲ့ပြန်ပြေးလာကြပြီးအိမ်နေတဲ့နရတန်နဲ့တက်ကားတို့ကိုနှုတ်ပြီးတော့ပြောပြရလေတော့တယ်။ဘလို့ဖြစ်တာလဲ။ကျွန်တော်လည်းမသိဘူး။အတန်ကြားလို့တွားကြည့်တော့သူမရှိတော့ဘူး။နောက်ပြီးလားကောင်လည်းပြောင်းနေတယ်။ဂူရီယာတက်ဘာတကောင်ကဆွဲသွားတာဖြစ်မှာပေါ့ဘလို့လုံးမလဲ။ညအချိန်တော်ကြီးဂူရဲဝင်ကြီးတော့အန်နီများမှအမှန်ပဲလူနယ်လားကိုဆွဲယူထားတဲ့တက်ဘာကဒီဂူရဲမှာပဲရှိနေမှာတိတ်ကြတယ်။မနက်မိုးလင်းတော့မှပဲအထက်ဝင်ကြည့်ကြတာကောင်းနေမယ်။အဲလိုတိုင်မဲပြီးရင်တော့ရှေ့ကိုစံမဝင်ကြတော့ဘေးမိဘုံဤကိုပြန်လာကြလေတယ်တကောင်ရန်ချိန်ကျော်တော့ဂူတွင်ပိုင်းကနေထူးခြားတဲ့အတန်ကိုကြားရတယ်တခြားမဟုတ်ဘူးမြေပြင်ဘဝနေပို့တိုက်ရွေးရှားလာတဲ့အတန်မျိုးအဲ့ဒီချိန်နေကြတကားရူတွေမှာလေတနတ်တွေကိုကင်ထားရင်လည်းမျက်လုံးပြူသွားတယ်ဘာကောင်ဖြစ်မလဲမသိဘူးအတော်တော်ကြီးမဲ့ပုံပဲတနတ်နဲ့ပြည့်လို့မနိုင်ရင်လက်ပြက်ဘုံနဲ့သာပြည့်သွင်းလိုက်မယ်အဲ့လိုပြောနေတော့လေအကောင်ထဲတော့ဘာမှမတွေ့ရသေးဘူးထူကြတဲ့ချက်မှာအဲရီတန်ကြီးကြားရပြီးတော့မရှိမနာမှာဂူပါဝါတချို့မှာပိတ်သွားလိုက်ပွင့်လာလိုက်ဖြစ်နေတာအဲရီချင်းနေကြကြိုးချိထားတဲ့လာနကောင်မှာကြောက်လန့်တကြားနဲ့ရုန်းကန်လေတော့တယ်အတန်ကြားတဲ့ခါမှာလှုပ်ရှားမှုတွေပြန်ငြိမ်သက်သွားပြီးကြားတဲ့တန်တွေလည်းတဖြည်းဖြည်းနဲ့ဝေးကွာသွားလေတော့တယ်အဲရီနေညာကတော့နောက်ထပ်တစုံတရာထူကြမှုမတွေ့ရပဲမိုးလင်းသည့်အထိအန်ဒီအနောက်ဆက်ကင်းစွာနေနေကြရတယ်နောက်တနေ့အလင်းရောင်ကောင်းစွာရတဲ့ချိန်မှာဂူတွင်ပိုင်းကိုဝင်ကြည့်ကြတယ်နရတန်ကညာကလူနဲ့လားတကောင်ဆွဲထားတဲ့ဆွတ်ချောင်းရာကြီးကိုလက်နေမီနဲ့ထိုးကြည့်ရာမြေပေါ်မှာဝင်လက်နေတဲ့အရာတစ်ခုကိုတွေ့တဲ့အတွက်ကောက်ယူကြည့်လိုက်တယ်။ရေအစိုးတက်ကြဝင်လက်နေတဲ့ရှေးခက်ပုံစံလက်စော်တကွင်။အဲဒီလက်စော်ကိုမြင်တဲ့အခါသူ့အတွက်ဒဲလွန်စာတစ်ခုရသွားပြီဖြစ်တဲ့အတွက်စိတ်ထဲမှာကြင်နာမိသွားတယ်။သူတို့ဟာဆွတ်ချောင်းကြီးဝင်သွားတဲ့ဂူပေါက်တိုင်းအတွင်းကိုဝင်ကြည့်ကြတယ်။တနည်းအားရောက်တော့ဂူတွဲမိုင်းစီကနေရေတန်လူလူလူကြီးတန်လူလူအတံမျိုးကိုကြားရတယ်။ဒါကြောင့်တယောက်နဲ့တယောက်အချက်ပြပြီးရင်တော့တနတ်တွေတော့လကောင်လေးမျိုးတွေတော့လကောင်အစင်တဲ့ပြန်လိုက်တယ်။ပြီးတော့မှခြေတန်လုံးလုံးနဲ့ရှေ့ကိုတွန်းဝင်သွားတာအရင်းနေရာနဲ့နီလာလေးလေးအနံ့အသက်တွေရာဆိုးလာလေးလေးအတန်တွေရာပူကြရလာလေးလေးတဖြည်းဖြည်းနဲ့ရှေ့ကိုတိုးကြည့်တဲ့အခါအခန်းကျဲတစ်ခုနီးကိုရောက်သွားတယ်။အမောင်ရဲတွေရှိနေတဲ့အဲ့ဒီခန်းထဲမှာပုံမှန်တရံအမျိုးမျိုးနဲ့လူတွေရှိနေကြတာ။ဒါပေမဲ့လေလူအွယ်စားမျိုးတော့မဟုတ်ဘူး။တချို့ကပုံလုံးကြီးတမျှကြီးတွေတချို့ကပိမ့်ပိမ့်ရှိရှိတချို့ကတော့အကြောင်းမဲ့ဖွဲ့ကောင်းတဲ့တတ္တဝါပုံတရံမျိုးဒါပေမဲ့လေအမြဲတစေရှိနေတဲ့ပုံတရံမျိုးတော့မဟုတ်ဘဲနဲ့တို့လည်းရွေရှားပြီးအမျိုးမျိုးအသွင်ပြောင်းနေကြတာဖြစ်ပေတယ်။ဘာကောင်ကြီးပြီလေမသိဘူးလူနဲ့ပုံတရံတူဝင်မဲ့လူတွေတော့မဟုတ်ဘူးတက္ကကလက်ထဲမှာလက်နေမီအောင်နဲ့လှမ်းထိုးလိုက်တဲ့အခါအဲ့ဒီတတ္တဝါကိုကနေအယောင်မျိုးစုံဖျားထွက်နေတယ်သူတို့ရောက်နေတဲ့နေရာနဲ့မဝေးလာတဲ့အတွက်၎င်းတို့လှူရှာလာမှုအတိုင်းသာမြင်နေရတာငြိမ်သက်နေတဲ့ဘဒူအုံကိုဒုံးနဲ့ထိုးဆွဲလိုက်တဲ့ကဲသို့လှုပ်လှုပ်ရွရွဖြစ်လာတယ်။အဲဒီလိုလှူရှာလာတော့မှ၎င်းတို့အောက်မှာရောက်နေတဲ့လားတကောင်နဲ့လူတစ်ယောက်ကိုတွေ့ရတယ်။သို့တော်လေပဂရီတိုင်းရှိနေသေးတော့မဟုတ်ဘူး။အသားတွေကတဝက်တစ်ပြက်ကျနေပြီးတပိုင်းကအယိုးကျနေပြီးတက်ကကြောက်လန့်တကြားနဲ့မေးပြန်မိလိုက်တယ်။အဲဒီခါမှာတော့မြေသိနေရမှာထွက်လာလဲမသိရတဲ့လက်တန်ရှိတစ်ခုကလူတယောက်ကိုရစ်ပတ်ပြီးဆွဲယူသွားလိုတော့တယ်။အဲဒီခါကျမှကြောက်ကြောက်လန့်လန့်နဲ့တနက်နဲ့ပြစ်ကြတယ်။သူတို့ပြစ်တဲ့တနက်ကြေးစံတွေကအဲဒီတတ္တဝါကိုမြေသွမထိရမှုမရှိဘူး။ခဏချင်းမှပဲလူနဲ့ပုံတရံတူတဲ့တတ္တဝါတွေကနေရာမှကျုံထလာတယ်။တချို့ကပုံလုံးကြီးတွေတစ်ဖွဲကြီးမားတဲ့အလုံးထည်ကြီးတွေရှိနေပြီးတချို့ရဲ့အယံမောင်းတွေမှာထမ်းမင်ကြီးတစ်ဖွဲမြင့်တက်လာတယ်။၎င်းတို့ဟာလေတနင်္လာမှတနင်္လာကိုလှင်မြန်စွာရွေရှားနိုင်ကြတဲ့ပြင်ကိုမရှည်လျားတဲ့လက်တံကြီးတွေထွက်လာတယ်။တက္ကရူကလည်းတနတ်တွေနဲ့ပြစ်ခတ်၍တော်လကောင်အနည်းကိုရောက်လာတဲ့တချို့လက်တံတွေကိုဓားနဲ့ခုတ်ပိုင်းယူတော်လကောင်တိုက်ခိုက်ကြလေတယ်။ဒါပေမဲ့မထီရဘူး။တနတ်ကြီးစံထိမှန်သွားတဲ့နေရာကနေပိုးဆောင်ကျူးတွေအယောင်လက်နေတကယ်သူပြစ်ချွဲချဲအရေးတချို့ကြလာရုံသာမကခဏကြာတော့ပြန်ပိတ်သွားလေတယ်။ဓားမိတဲ့ခုံမိတဲ့နေရာမှာလေကြောက်ကြောရုံးကိုခွားတကယ်သူဤကနေပြတ်သွားတာ
အဲ့လိုပြတ်ကျသွားတဲ့အရာမှာတခြားရာတစ်ခုနဲ့ပေါင်းပြီးအကောင့်ထဲပြန်ပေါ်လာပြန်နေ။နောက်ဆုံးမှာတော့ကျောင်းဘက်ဖွဲ့ကောင်းလာတဲ့လက်တံရှည်ကြီးတွေကြောင့်နောက်ထပ်လူနည်းရပါသွားတယ်။အရင်နောက်မှာတော့သူတို့အားလုံးလာရလမ်းတိုင်းပြန်ထွက်ပြေးကြရလိမ့်တော့တယ်။အဲ့ဒီခါနောက်ကနေတတဝါကြီးတွေကလည်းထက်ချက်မကွာလိုက်လာတယ်။အလင်းရောင်တွေရှိတဲ့နေရာရောက်တော့မှအမောင်တွင်းကိုပြန်ဝင်သွားကြတာ။ကျောင်းဘက်ဖွဲ့ကောင်းတဲ့အန်ဒီယယ်ရီနဲ့တွေ့ရပြီးတဲ့နောက်တက္ကရိုလ်ဖွဲ့မှာဂူအတွင်းမှာမနေဝင်ကြတော့ဘဲနဲ့အပြင်ထွက်ပြီးတင့်တော်ရာနေရာမှာနေရင်းနဲ့အခြေအနေကိုစောင့်ကြည့်ကြလိမ့်တယ်။နရတန်တို့ဖွဲ့ရ9ယောက်တက္ကရိုလ်ဖွဲ့ရ9ယောက်ပြင်ဂူဘရွာမှာတထေးစာတရားလမ်းပြအလုပ်သမား9ယောက်ထည့်ပေးလိုက်တဲ့အတွက်စုစုပေါင်း15ယောက်လာကြတော့လေအဲ့ဒီနေရာရောက်ပြီးတညပင်ရှိသေးတယ်။လူ၄ယောက်တေဆုံးသွားပြီဖြစ်တဲ့အတွက်ကျန်တဲ့သူတွေမှာညစွာထိုင်လန့်ကြောင်ရုံနေကြလိမ့်ပြီ။တချို့မှလည်းနောက်ကျောင်းပြန်ပြေးရန်အချင်းချင်းတီးရိုးတိုင်မယ်နဲ့တက္ကရော့ပြန်ပြေးတဲ့သူကိုညနဲ့ပြတ်တက်မယ်လို့ကြိမ်းပေါင်းထားတဲ့အတွက်ကြောင့်ဟန်မပြတ်နေရခြင်းဖြစ်ပေတယ်။ကျွန်တော်တို့ညအတွေ့ခင်ရတာဘလို့တတဝါကြီးတွေလဲဆရာကြီးကျုပ်လည်းမသိဘူးထိုးစန်းတာတော့အတော်လေးကိုထိုးစန်းနေဒီတတဝါကြီးတွေရှိနေတော့ဂူရဲဝင်လို့ရပါမလားကျုပ်တရေထားမိတဲ့လောက်ကတော့သူတို့ကတနက်စီစံကိုမကြောက်ပေမဲ့အလေးရောတော့ကြောက်ကြပုံရတယ်ဒါဖြင့်မလို့လုံးမလဲဒီဂူရဲမှာကျုပ်တို့လိုချင်တဲ့ပြည့်စည်တွေရှိနေသေးတာသိကြပြီဒီမှာတဲလုံစားရထားပြီလေဆရာကြီးလာရှာတာဒီပြည့်စည်မျိုးတွေလားဟုတ်တယ်အခုမှတော့မင်းတီအောင်ပြောပြပါမယ်ဒီကူထဲမှာကျုပ်တို့တသက်မပြောနဲ့ဆယ်သက်စားရင်တော့မကုန်နိုင်တဲ့နန်းစင်ရနာတွေရှိတယ်ဒီလက်စွပ်မှာပါတဲ့ဗရမ်းများတစ်လုံးနဲ့ဘလောက်တန်တယ်လဲဆိုတာမင်းတီမှာပေါ့ဒီလိုတန်ဖိုးရှိတဲ့ပြည့်စည်တွေဒီကူထဲမှာတက်တာနဲ့ထဲထားတာရှိတယ်ဒါဖြင့်ဆရာကြီးပြောသလိုဂျပန်တွေရဲ့ပြည့်စည်တွေဆိုတာမဟုတ်ဘူးပေါ့မဟုတ်ပါဘူးတခြားသူတွေတိမာဆိုလို့တမင်ပြောတာဒီကူထဲမှာရှိတဲ့ယရနာတွေကဂျပန်တွေရဲ့ပစ္စည်းတွေမဟုတ်ဘူးတိဘောဘရင်ရဲ့နန်းစင်ယရနာတွေမေယာငါအတွက်လူယုံတယောက်ဖြစ်တော့တိတန်တလောက်တော့ပြောထားပါမယ်အင်္ဂလိပ်တွေမြန်မာပြည်ကိုသိမ်းပိုက်ပြီးကာစားကတိဘောဘရင်ရဲ့လူယုံတော်တချို့ကနန်းစင်ယရနာတွေကိုယူပြီးဒီဘက်ကိုထွက်ပြေးလာခဲ့ကြတယ်လေဆရာကြီးကဘယ်လိုသိနေရလဲအရင်ကငါအင်္ဂလိပ်စစ်တပ်မှာအလုပ်လုပ်ခဲ့ပူတဲ့အရာရှိတယောက်တိဘောဘရင်ကိုဖမ်းဆီးဖို့မြန်မာပြည်ကိုဝင်လာတော့ငါလည်းပါတယ်လေတီဝဘီရင်ကိုဖမ်းပြီးရင်နောက်မှာကာနက်စလေတင်တို့အဖွဲ့တွေယူသွားတဲ့အဖို့တန်နန်းစင်ယရနာတွေလည်းမနှဲလာဘူးတချို့နန်းတွင်းသူနန်းတွင်းသားတွေယူပြီးတော့ထွက်ပြေးသွားကြတယ်လည်းရှိရလေသူတို့ကမဖမ်းဘူးလားမသိအောင်ထွက်ပြေးသွားတော့မတတ်နိုင်ဘူးပေါ့ဒီနယ်ဘက်ကတော့မိမတရားဦးဆောင်တဲ့အဖွဲ့တပွဲထွက်ပြေးလာတာသူတို့နဲ့အတူတူနန်းတွင်းမှာရှိတဲ့ယရနာတွေအတော်များများပါလာတယ်အဲ့ဒီယရနာတွေရောဘယ်မှလဲပြောပြပါမယ်သူတို့ထွက်ပြေးသွားမှန်သိတော့ငါနဲ့အတူကလားစက်သားတွေကနောက်ကလိုက်ခဲ့ကြတယ်ဒါပေမဲ့လမ်းတစ်လျှောက်မှာတော်လန်ရေးတပ်သားတွေလက်ချက်ကြောင့်အတော်များတည်ခဲ့ကြရလေ။ငါလည်းကျန်တဲ့တပ်သားတွေနဲ့ဆက်လိုက်ခဲ့ကြတာ။နောက်ဆုံးဒီနေရာရောက်တဲ့အထိဆိုပါတော့ဒီနေရာရောက်တော့ဘလို့တွေဆက်ဖြစ်ကြသလဲ။သူတို့ဖွဲ့တွေနဲ့ငါတို့နဲ့တွေ့ပြီးတော့တိုက်ပွဲတွေဖြစ်ကြတယ်။သူတို့ဘက်ကလူအတော်များများတည်သလိုငါတို့ဘက်ကလည်းတစ်ဖွဲ့လုံးတည်သွားကြတာ။ငါတို့မှာတနက်တွေပါတယ်ဆိုပေမဲ့သူတို့ဘက်ကနေကန်ဒီပါဝိုင်းမိတိုက်ခိုက်တာကြောင့်အလုံးတည်ကုန်တာပဲလေ။ဟုတ်ကဲ့နောက်တော့တစ်ဖွဲ့လုံးမှာငါတယောက်ပဲကျန်နေတော့ငါလေကိုလိုယုံပြီးတော့ထွက်ပြေးခဲ့ရတာပေါ့အဲဒီနောက်တော့အင်္ဂလိပ်စစ်တပ်ကပြန်တော့ပဲအိန္ဒိယပြည်ကိုပြန်သွားပြီးဇက်မြုပ်ပြီးတော့နေခဲ့တာနှစ်တော်ကြာခဲ့ပြီဒါပေမဲ့ဒီနယ်ဘက်ကသတင်းတွေကိုတော့အမြဲတမ်းကြည်နေတာယရနာဘုံဘက်ကပြေးလာတဲ့ဖွဲ့တွေဟာတခြားမသွားဘဲနဲ့ဒီနေရာတဝိုက်မှာပဲစခန်းစာနေထိုင်ကြရဲလို့သိရတယ်ဒါဖြင့်သူတို့တွေဒီနေရာတဝိုက်မှာပဲရှိတဲ့သူတွေရှိနေကြအောင်ပါပေါ့နော်ရှိတဲ့သူတွေလည်းရှိကြအောင်ပါပေါ့သူတို့ဒီနယ်တဝိုက်မှာရှိနေကြတော့ဆရာကြီးကိုတွေ့မြင်သွားရင်မှတ်မိသွားရင်မခက်ပေဘူးလားနှစ်တွေအတော်ကြာခဲ့ပြီဆိုတော့တကယ်လို့သူတို့ငါ့ကိုတွေ့ရင်လေမှတ်မိစရာမရှိတော့ပါဘူးဒီဂရီထဲမှာယရနာပစ္စည်းတွေထားတယ်ဆိုတာရောဘလို့သိရလဲငါဟိုမှန်နေပြီမဲ့ဒီဟာတရင်တွေကိုရအောင်အမြဲစုံစမ်းနေတော့သိရတာပေါ့ဒီဂူပေါက်တွေကဘယ်ဂူပေါက်ထဲမှာထားတယ်ဆိုတာတိတ်တိတ်ဆာဆာမသိရသေးပြီမဲ့ဒီဂူပေါက်တွေမှာရှိတယ်ဆိုတာသိရတယ်လေဒီမှာလေအခုရထားတဲ့လက်ဝဲယရနာပဲတတ်သိခံနေရမဟုတ်လားဟုတ်ပါတယ်ယရနာရီယောအတော့များသလားဆရာကြီးတက်တာတလုံးစာနဲ့အပြည့်ရှိတယ်အခုနေတာအဲ့ဒီယရနာရီကိုရမယ်ဆိုရင်တက်တာမပြောနဲ့ဆယ်တက်စားရင်တော့မကုန်နိုင်ဘူးအဲ့လိုပြောပြရာတက်ကလည်းမရသေးတဲ့ယရနာပစ္စည်းတွေကိုရှာဖွေဖို့စိတ်အားထက်သန်နေတော့တယ်နေ့လယ်ပိုင်းချိန်လောက်မှာတခြားကူပေါင်းတွေကနေဝင်ကြည့်ရင်ပြင်ကြတယ်နောက်မှပါလာတဲ့သူတို့ကကြောက်ရွံ့နေကြတော့လေတက်ကတို့ကိုကြောက်ရွံ့တဲ့အတွက်သာလောက်ကင်နေကြရတယ်လက်နက်တွေနဲ့တခြားပစ္စည်းတွေကိုအစင်တဲ့ပြင်ပြီးရင်တော့ဂူတွင်းကိုစတင်ဝင်ကြတယ်နေမြေညပြောင်မိစားဂူပေါက်တွေမှာအပဝါအသာတဏျာစီရှိနေကြတော့လေအတွင်မရောက်တဲ့အခါတဏျာမုတ်တဏျာစုံတွေ့ကြပြီးတော့တပေါက်နဲ့တပေါက်ဆက်သွယ်နေကြခြင်းဖြစ်ရရှိတယ်အတွင်ပိုင်းကိုရောက်တဲ့အခါဂ
ောက်သားမိတွေကြည့်တွေ့ရပြီးအပေါ်ပိုင်းကိုတဖြည်းဖြည်းနဲ့မြင့်တက်သွားလိမ့်တယ်။တနည်းအားမှာကြောက်သားလမ်းတစ်ချို့ကိုတွေ့ရပြီးအဲရစ်လမ်းတွေမှာတစုံတစ်ခုပတ်တိုက်ထားတဲ့အတွက်ရင်းကြီးတွေမရှိဘဲပြောင်းချောကြီးဖြစ်နေတာကိုတွေ့မြင်ရတယ်။ဂူအတွင်းမှရောက်တော့လေဝင်ပေါက်တွေရှိနေရတဲ့လေကောင်းလေတန်းတွေရနေတယ်။တနည်းအားမှာတော့လက်နေမီအောင်ကြောင်လန့်ပြီးတော်ဝော်ဝော်ပြန်နေကြတဲ့လင်းတို့ကြီးတွေကိုတွေ့ရတယ်။တချို့လင်းတို့ခြေတွေမှာအကောင်ရွယ်စားကြည့်တဲ့အတွက်လင်းဆွဲတမျှရှိနေတယ်။တနည်းအားရောက်တော့အပေါ်မှာထိုးကြနေတဲ့အလင်းရောင်တချို့ကကြောက်သားလမ်းပေါ်ထိုးကြနေတာ။အနားရောက်တော့မှအပေါ်ထိတောင်းလျှောက်ပေါက်နေတဲ့ဂူပေါင်ကြီးကိုလှမ်းမြင်ရတယ်။အဲ့ဒီဂူပေါင်ကနေအပြင်ဘက်မှာရှိတဲ့မြင်ကွင်းတချို့ကိုတစုံတစားမြင်ရတယ်။ရေးကြနေတဲ့ကြောက်နေရန်တစ်ဖက်မှာကြောက်စင်းအင်းရောင်ရင်ကြီးနဲ့ရေမော်ပင်တွေအထက်ထပ်ပေါက်နေတာ။ကြောက်ပန်းကြောက်ခတ်ပင်တွေကိုလည်းတွေ့ရတယ်။အဲရီနီယာကနေတစက်ချင်းစီးကြနေတဲ့ကြောက်ဆက်ရီမှာအေးများလာတယ်။အဲရီနီယာကနေအတွင်းကိုဆက်သွားတဲ့အခါတနီယာမှာကြောက်တက်တာတစ်လုံးကိုတွေ့ရတယ်။နရတန်နဲ့တက်ကားတို့မှဝမ်းသာသွားကြတယ်။ကြောက်တက်တာမှာအတော်ကြီးပြီးအဲရီနီယာနဲ့မနေမွေးမှာရှိတဲ့ကြောက်ဆက်နေပေါ်မှာတော့အစီရေတန်ထားတဲ့လူရိုးစုတွေရှိနေတယ်။လူရိုးတွေကအတော်လေးကိုများပြီးနှစ်ပေါင်းများစွာကြာမြင့်ခဲ့တဲ့တချို့မှပျက်စီးနေတာ။တချို့မှတော့ပင့်ကူချင်းမြင်တွေကအထက်ထပ်ဖုံးလျက်ရှိတယ်လူရိုးစုတွေရှိနေတဲ့ပုံမှာတနည်းအားစီပြန့်ကျဲနေခြင်းမျိုးမဟုတ်ဘဲတစ်ခုနဲ့တစ်ခုဘေးချင်းရှင်လျက်အစီရေတင်ထားတဲ့အတွက်တစုံတစ်ယောက်ကဆနေတကြပြုလုပ်ထားခဲ့ဟန်ရှိတယ်။အဲရီအယိုစုကိုမြင်တော့နရတန်ကအံ့ဩစွာစကားဆိုတယ်။ဒီလူအယိုတွေကတခြားမဟုတ်နိုင်ဘူး။ငါတို့နဲ့တိုက်ခိုက်တုန်းကတိတ်ဆုံးသွားခဲ့တဲ့လူတွေရဲ့အယိုစုတွေဖြစ်ရမယ်။ဒါလို့အစီရေတင်ထားမှုကြည့်ရတာတော့တရားရုံးကလုပ်ပေးထားတာပဲဖြစ်နိုင်တယ်။ဒီတိုင်းဆိုရင်တို့လူတွေဒီနယ်တစ်ဝိုက်မှာရှိနေနိုင်သေးတာပေါ့။ဟုတ်တယ်။အရင်နောက်မှာတော့ကြောက်တက်တာကြီးကိုခက်ခက်ခဲခဲနဲ့ပွင့်နေအဖုံးပွင့်သွားတဲ့အခါအထဲမှာသူတို့မြုံလင်ထားသလိုရွှေငွေရတနာတွေတော့မတွေ့ရပါဘူး။ရှေးခက်နန်းတွင်းမှာဝစ်စင်အသုံးပြုတဲ့အဝတ်တစားတွေနဲ့တခြားသုံးဆောင်ပစ္စည်းတွေကတွေ့ရတာ။ဒါသူတို့အသုံးပြုခဲ့တဲ့အဝတ်စားနဲ့တစားပလာတွေပဲ။ဒီပစ္စည်းတွေတောင်ဒီကူထဲမှာရှိနေပြီဆိုတော့ကျန်တဲ့ရွှေငွေရတနာတွေဒီထဲမှာရှိနေတာသိကြတယ်။အဲလိုနဲ့ရတန်ကစိတ်အားထက်သန်စွာနဲ့ပြောလိုက်တယ်။အရင်နေ့ဖို့မှာတော့အရင်နေ့ကပတ်ဝန်းကျင်တဝိုက်ကိုလိုက်လံရှာဖွေကြတော့လေရွှေငွေရတနာတွေနဲ့ပတ်သက်ပြီးအစနာတော့မှမတွေ့ရဘူးထိုကဲ့သို့ရှာဖွေနေကြစဉ်ဂူတွင်ပိုင်းတနေရာမှာအွန်လိုက်တဲ့ထိုးကြတဲ့အတန်ကြီးကိုကြားလိုက်တယ်ဂူရီယန်နေချားနေတဲ့အတွက်ညီသေးအတန်မျိုးဖြစ်မလဲဆိုတာတော့တဲတဲကွဲကွဲမသိရတော့လေကြောက်စရာကောင်းတဲ့အတန်တမျိုးဖြစ်လိမ့်မယ်ဆိုတာတော့သိကြတယ်ဒါကြောင့်ဂူတွင်ကိုစက်မဝင်ကြတော့ဘဲဂူအပြင်ကိုပြန်ထွက်ခဲ့တယ်အရင်နေ့ညမှာတော့ဂူတွင်မှာစက္ကန့်မချဝင်ကြတော့ဘဲနဲ့အပြင်ဘက်လေးကွယ်မိုးကွယ်နှင်းကြတတ်တာတဲ့နေရာတစ်ခုမှာရွှေ့ပြောင်းပြီးတော့နေကြတယ်။ညာဘက်ပိုင်းချင်းရောက်တဲ့အခါဂူပေါက်တွေအတွင်းကနေလင်းတို့တွေပြန်ထွက်လာတယ်။ညာဘက်ပိုင်းချင်းမတိုင်ခင်မှာပဲပန်ဝဲကျန်တဝိုင်းမှာမြို့နေတွေဝေဆိုင်လာတယ်။ကျွန်တော်သတိထားပြီးတော့တိတ်တိတ်ချာချာကြည့်နေတာဗျ။စောစောလေးရတယ်ဟိုဂူပေါက်ဝါတွေကပွင့်နေသေးတယ်။အခုတော့ပိတ်သွားပြီ။ဘယ်ဂူပေါက်တွေလဲ။အဲဒီလူကမနေမွေးမှာရှိတဲ့ဂူပေါက်ဝါတချို့ကိုလက်ညှိုးထိုးပြတယ်။အထက်ရတစ်ခုခုများစုနေလို့လားဒါမှမဟုတ်မှောင်နေလို့မျက်စိမာတာလားမဟုတ်ဘူးဆရာကြီးဒီဂူပေါက်တွေရဲ့နာမည်ဟာနေမြင်ညာပြောက်မိစ္ဆာဂူပေါက်လို့ခေါ်ကြတာဒါလိုပဲနေဘက်မှာဂူပေါက်ဝါတွေကိုမြင်နေရပေမဲ့ညချင်းရောက်တဲ့အခါဂူပေါက်ဝါတွေကသူ့လိုလိုပိတ်သွားတတ်ကြတယ်လေဘလို့ကြောင့်ဖြစ်တာလဲကျွန်တော်လည်းဒီကြောင့်တွေတော့မသိပါဘူးဒါပေမဲ့ကြောက်စရာကောင်းတာတော့အမှန်ပဲအဖြေသိအောင်တနက်နေ့ပြည့်ချိန်မကောင်းဘူးလားဖြစ်ပါမလားဆရာကြီးရဲ့တော်ကြဖြစ်ပါတယ်တကယ်လို့အတွင်းမှာရှိနေတာတတဝါတကောင်ကောင်ဆိုရင်တော့အဖြေပေါ်မှာပဲလေအဲလိုပြောဆိုပြီးပိတ်နေတဲ့ဂူပေါင်းဝါတစ်ခုကိုတနက်နဲ့ချိန်ပြီးတော့ပြင်လိုက်တယ်တိတ်ဆိတ်နေတဲ့ချိန်မှုတနက်တန်ကကြေလောင်စွာပေါ်ထွက်လာတာကြောင်နေရမှာပဲ့တန်တန်တွေထွက်လာတယ်အနည်းပတ်ဝန်းကျင်မှာအေတန်တက်နေတဲ့ဒေါက်တရိတ်ဆန်တွေအလံတစားထွက်ပြေးကြတယ်တနက်တန်နဲ့မရှိမနှောင်းမှာငှက်အော်တန်တွေစုစုညံ့ညံ့ပေါ်ထွက်လာတယ်အတန်ကြတော့အချိန်နေအလုံးမူလာတိုင်းပြောင်းနေသွားကြတယ်အရင်နောက်ဂူပေါင်းဝါအရင်အနည်းကိုသွားပြီးလက်နေမီနဲ့ထုတ်ကြည့်တဲ့အခါဂူပေါင်းမမှာပြန်ပွင့်နေတာကိုတွေ့မြင်ကြရတယ်။အရင်ချိန်မျိုးမြင်တော့အားလုံးပြောအံ့ဩသွားကြတယ်။ငါပြောတယ်မဟုတ်လား။တနက်ကတော့အားလုံးကြောက်ကြပါတယ်။တနက်နဲ့ပြည့်မခံနိုင်ကြပါဘူးကွာ။အဲလိုနရတန်ကဂုံယုံဝင်သွားတဲ့အမူအရာမျိုးနဲ့ပြောနေတာ။နောက်မှပါလာတဲ့သူတွေကတော့ဘာမှပြောကြတော့ပြီ။ဘာလို့လဲဆိုရင်ဒေတာကန်နေဖြစ်တဲ့အတွက်မိစ္ဆာဂူပေါင်းတွေကသူတို့ကိုတစုံတစ်ခုတုံ့ပြန်လာမှာကိုစိုးရင်ကြောက်လန့်နေကြတဲ့အတွက်ကြောင့်မင်းအမောင်ရိတ်ဖုံးနေတဲ့တတော်တွေကနေပြက်လိုက်တဲ့ညရန်ကသူတို့ရှိရာကိုရောက်လာပြီးတချို့ထိမှန်တဲ့အတွက်လမ်းကျသွားတယ်။ရန်သူတွေအကာအကွယ်ယူပြီးတော့ပြန်ပစ်ကြပြီးတော့
အဲလိုပြောပြီးကြောက်တုံးတွေနောက်ကိုကာကွယ်ယူရန်သူတွေကိုတနန်းနေတော်လကောင်ညနေတော်လကောင်ပြန်လဲပြီးတော့ပြက်ခဲ့ကြတယ်။အမောင်ရီထဲမှာရှိနေတဲ့ရန်သူတွေကလည်းရှေးကိုထွက်မလာဘဲနဲ့အမောင်ရီထဲမှာဒါညနေပြက်ခတ်နေတဲ့အတွက်နရတနုမှာဘယ်နေရာကိုပြရမှမသိဘဲနဲ့ရှမ်းပြီးတော့ပြက်နေရတာ။အတော်ကြာတော့မှရန်သူတွေပြန်ဆုတ်သွားကြတယ်။ တို့တော်လေနေရာမှာမထွက်ဝင်ဘဲနဲ့မိုးလင်းတိတိအဲဒီနေရာမှာပဲနေကြရတယ်။အလင်းရလာတော့မှညကများနဲ့ချောင်းပြက်တဲ့နေရာတွေကိုတွားကြည့်တဲ့အခါဘာမှမတွေ့ရတော့ဘူး။သူတို့ဖွဲ့မှလည်းလူလေး၅ယောက်သာကျန်ခဲ့ပြီးတချို့မှတရားပြန်ထန်စွာရတဲ့အတွက်လူစုပြီးတော့မှတကြောပြန်လာရတဲ့တိုင်ဝင်ကနောက်ကျောင်းပြန်လဲသွားကြရလေတော့တယ်။ဒီကနေ့ရက်ကိုစတိုရီဝေါ်ချန်ရီယာနေထုံးလင်းတင်ဆက်ပေးခဲ့တာတော့စာရ
ဒီကနေ့မှာတော့စေဝင်စားဝေးအပိုင်းလေးကိုဆက်လက်ထောင်းလွှင့်တင်ဆက်ပေးအောင်ပါမို့စောင့်မျှော်ကြေရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နေနှုတ်ဆက်ပါရရှင်အေးချမ်းပျော်ရွှင်မွေးနေ့ရက်လေးကိုအစင်ထောက်ရပိုင်ဆိုင်နိုင်ကြပါစေနော်ပြန်လည်ဆုံတွေ့ကြပါသေးတယ်ရှင်